Nếu đó là chân chả khe vậy. Không nếu đó là tông thể nì bà xí là khe bì. Phá bố nô bà đó nếu đó là bí chế bì. Thả bố nô bà chê nè nè nông ta lê gà lạ rè. Thế kê gô sê tà nà á sê tà nà mà. Nếu đó là bí chế bì. Bà chọc bí chế nà lê. À chào xì đê. Bí dù lê bố bố bí đô khá yào lạ lô. Bí thư lê bố bố bí thư khá nhau là lê đó cho nữ đó là gì bí chế bí. À là phong mô dễ nên lông ta đây gà là lê đất kê sĩ tân ám mà mẹ phía thế. Ta cho cụ nữ đó là gì chá chá kê lù xì nhé. À kê vi nhà nữ đó là gì bí khê nhé. À cụ bóng nữ đó là gì gà nai nì ra nó. Nai nì ra. À đi nai nì ra gà nè bí rõ. Sên đà gà lông miêu bí mà ám mì chá mà tên nè nhé. Xin đa gong lông miêu bì mà sáng mà miêu nàng bên này sáng ngày sáng ngày này tùy thuộc hạ kè hạ kè mẹ nữ đồ là gì biết kè tay hẹ khá gà ăn yu gì bì mà xì đấy ăn yu gì cũng biết là mẫu nó ăn yu gì cũng biết ăn yu gì bì mà xì đấy sa pha rì ấy pha sa rì ấy đào hông ấy biết đấy pha sa rì đào hông yu hạ mẹ hạ cũng nữ đồ là gì cũng phía lô phía gì lông đi ra, người út đó là những chú mà cha cha ông lông đi ra, anh yêu gì bị na mà xí đấy, anh ấy anh yêu gì miêu sa ra đấy, pa sa đi cháu, đó, pa sa đi cháu, phổ bồ đồ nói ngay tông đan này đấy, tụi bị miêu gì xí đấy, à cụ tây áo bị tây áo, anh ấy pa sa đi cả, đại khai trái. À cô nếu đó là gì mà tông ra đây đủ đi theo bây giờ bây giờ còn dài và đủ giờ lại đi phá xa đi chọc à cô chỉ lấy nếu Facebook bộ lại nếu đó là người bắt đầu thực hiện thì mất đuôi rồi mất đuôi rồi sai lầm đuôi đi nó nào cho nhà đi xây nhà nó cho nhà đi suy nhà nó cho nhà đi ai bùi đi mà mình thì mình đi, bây giờ đi này thi tuyển, sắp sang này bùi đi, ai bùi thì đi này đẹp lại, tôi lấy biển bạc lưu lại, thì đi này đẹp lại, tôi lấy biển bạc social media này thì đi này đẹp lại, tôi lấy thì đi này mất đâu, tôi lấy thì đi này mất gì đâu. Ai đó lưu đi đâu đó về miếng cả, đó là cái cái công đoạt giá bị, bao giờ cái công đoạt giá ra đấy, ai ai yêu gì bên nào mà chỉ để phá xa đi sao, ai đi phá xa đi à, đó là cái lâu đời đủ rồi, à biết đi lại biểu đấy, nó mai mai ai ai sẽ số đấy, sớm mà mai ai ở đây cao chết đấy, ní đi hết, thua cha đấy, à phải lại ông lại chơi lại vay cái giá đấy, khui đi lòng tôi lòng mai bây giờ không. Nó khuê đi lòng đồ lòng mà mình làm ở đây anh ấy bên nào mà chỉ để phá xa đi cả khuê đi thằng bộ bộ dài này đặc biệt ta lấy sản phẩm để khuê xịt xịt đấy rồi ông đang mất chảo anh ấy bên nào mà chỉ để phá xa đi cả ông đang chả đấy xấu mà đấy mấy ông này nào anh là ông đang mất chảo ông già tôi biết đấy mấy ông này nào anh là ông đang mất chảo bu anh là ông mà giống mà bu à cô mấy ông lại bị đuổi tắt đấy, bỏ đèn tắt đấy đi, lấy này bông chơi đấy, bỏ đèn bông chơi đấy đi. Ê, ai ai cũng gì bên nào mà chỉ để phá xa đi cả. Số mà chả ra, cao chết chả ra, ao đan chả chả ra. Ai đi số mà mu, cao chết mu, ao đan chả mu đi cháu. À cô, anh út bên nhà xin đi bài phiền đấy. Đó là gì anh ấy vui vui đó thoát công trả đấy đó là gì anh ấy vui vui thoát công trả đấy hả bí thư số ra cả thì nếu đó là gì mà bên em khám mà đấy anh bên em mà khám này bí thư cô phải yêu lão nếu đó là lâu đi đấy đại hoài đi cả xoay tuổi mà không có là anh lúc xoay tuổi mà sao xoay tuổi mà sao
တကယ်အားကျိုးမှန်တဲ့လုံနေတဲ့သူတွေကိုတော့မှသူတို့ကဝိုင်းပြီးဖောင်းထုတ်ကြတယ်ဝိုင်းပြီးရုပ်မာကြတယ်မာရိုင်းကြတယ်အောက်ကျကြတယ်အောက်တန်းကြတယ်ဆောကြတယ်အဲ့တော့ຫນွေဥတော်လိုင်းကြီးကိုသူတို့ကပြီးကျင်တာလားမပြီးကျင်ဘူးလားတကယ်တော့ຫນွေဥတော်လိုင်းကြီးကိုဖြတ်နေတာဘယ်သူဖြတ်နေရလဲဟမ်သူတို့ဘက်ကပြောတော့စီးလုံးကြပါညီညွတ်ကြပါတဲ့ပြီးအတွင်းထဲကသူတွေကိုတယောက်ပြီးတယောက်ကလော်ကလော်ထုတ်နေတာဘယ်သူထုတ်နေလဲသူတို့ပဲထုတ်နေတာတကယ်တချွန်ကြီးနဲ့တယောက်ပြီးတယောက်ကိုကလော်ထုတ်နေတာအတွင်းထဲကသူကိုကလော်ထုတ်တာအခုအဲ့အယူကြီးဘေးနားမှာရှိတဲ့ဖားစားတွေကြောင့်လေဥတော်လည်းရေးတဲ့ဟာတွေကိုသူတို့ကလော်ကလော်ထုတ်နေတာတယောက်ပြီးတယောက်ကလော်ကလော်ထုတ်နေတော့အဲ့သူတို့ကလော်ထုတ်ခံရတဲ့သူတွေကအပြင်ရောက်ရောက်သွားတယ်ကဲစမ်းသားကြီးအဲ့တော့သူတို့ကတော့သူတို့ကလော်ထုတ်မှာတော့တော်လည်းကြီးကပေါ်ပြီးအားကောင်းလာမှလားအာရုံတော်မှလားစဉ်းစားကြည့်သူတို့ကကလော်ထုတ်မှတော့တော်လည်းကြီးကအားပဲရော့သွားမှလीအားကောင်းလာစရာမရှိဘူးလူဦးတော်လည်းကြီးအစတော့ကတော်လည်းကြီးကဘာလို့အားကောင်းလဲလှုပ်တဲ့သူတွေများလုံးလို့အားကောင်းတာကဲလူဦးတော်လည်းကြီးအစတော့ကဘဝုန်းတို့လှုပ်တဲ့သူတွေအများကြီးပဲများတဲ့အခါကျတော့မြိုင်းမြိုင်းဆိုင်ဆိုင်နဲ့အားကောင်းတယ်သူတို့ကအဲ့ဒီအားကောင်းတဲ့သူတွေကိုလိုက်ပြီးတော့ဖြိုတယ်ဖြတ်တယ်ကလော်ထုတ်တယ်ကလော်ထုတ်မှတော့တော်လည်းကြီးကအားကောင်းတာလားအားရော့သွားမလားစိတ်လိုက်ဘုန်းဘုန်းတို့ထင်းစည်းဆယ်ချောင်းရှိတယ်ထင်းစည်းဆယ်ချောင်းတက်ကတစ်ချောင်းကိုဖယ်လိုက်ရင်များလာမလားနည်းသွားမလားစဉ်းစားကြည့်တစ်ချောင်းကိုဖယ်လိုက်ပြီဆိုတဲ့ကကိုးချောင်းပဲကျန်တယ်အဲ့တော့အဲ့ဒီထင်းစည်းကများလာတယ်လားနည်းသွားမှာလားစဉ်းစားကြည့်အခုလည်းပဲຫນွေဥတော်လည်းကြီးတဲ့ကတကယ်အတ္တိကကြတဲ့သူတွေတကယ်လုံနိုင်ကိုင်းနိုင်တဲ့သူတွေကိုသူတို့ကကလော်ထုတ်တယ်ကလော်ထုတ်မှာတော့ဒီထင်းစည်းကြီးကများလာမှာလားနည်းသွားမှာလားစဉ်းစားကြည့်အဲ့ဒီလိုနည်းအောင်ကလော်ထုတ်နေတာဘသူတွေလဲအဲ့အယူကြီးဘေးနားမှာရှိတယ်ဖားစားတွေကြောက်ဖြစ်တယ်အဲ့ဒီဖားစားတွေကြောက်ပဲຫນွေဥတော်လည်းကြီးကများများမလာပဲနဲ့နေနေသွားတယ်နေနေသွားမှာဟာຫນွေဥတော်လည်းကြီးဟာပြည်သူတွေတွေးအားနေသွားပြီနိုင်ငံရရသူတွေຫນွေဥတော်လည်းကြီးမလုံကြတော့ဘူးအဲ့လိုမလုံအောင်ဘသူလုံတာလဲအဲ့လိုမလုံအောင်ဘသူတွေလုံတာလဲဒါကြောင့်အန်ယူကြီးဘေးနားမှာရှိတဲ့ဖားစားတွေကຫນွေဥတော်လည်းကြီးကိုလူများအောင်လုံတာလားလူနေအောင်လုံနေရလားလူနေအောင်လုံနေတာအင်းအားရအောင်လုံနေတာလူတော်လည်းကြီးကိုပြက်အောင်ဖြတ်နေတာသူတို့အဲ့ဒီလိုလိုက်ပြီးထိုးချဖြိုခွဲမာရိုင်းစော်ကအောက်တန်းချပုတ်ခတ်စော်ကကလော်ကလော်ထုတ်နေလို့ဒီຫນွေဥတော်လည်းကြီးတွေကလူတွေကတယောက်ပြီးတယောက်ရော့ရော့သွားတယ်တယောက်ပြီးတယောက်ရော့ရော့သွားမှတော့ပြည်သူတွေကလည်းစိတ်ညစ်စိတ်ပြက်ပြီးတော်လည်းကြီးမလုပ်ကြတော့အဲ့တော့အမှုပညာအတိုင်းဝိုင်းကတော်လည်းကြီးမလုပ်ကြတော့ຫນွေဥတော်လည်းကြီးကိုအတတ်တရလုံနေတဲ့သူတွေကမလုပ်ကြတော့ຫນွေဥတော်လည်းကြီးတွေကိုအလှခံအလှငွေထည့်နေတဲ့ပြည်သူတွေကမထည့်ကြတော့အဲ့တော့လောက်တဲ့သူတွေကရော့ရော့သွားတယ်အလှငွေထည့်တဲ့သူတွေကရော့ရော့သွားတယ်အဲ့ဒီကကြမှာဟာငါတို့ຫນွေဥတော်လည်းကြီးကအားနေသွားပြီအားရော့သွားပြီအဲ့ဒီအားနေအောင်ဘယ်သူလုပ်တာလဲအားရော့အောင်ဘယ်သူလုပ်တာလဲဟမ်အဲ့ဒီလိုအားနေအောင်မင်းအောင်လည်းလုပ်တာမဟုတ်အဲ့ဒီလိုအားရော့ဟန်ချင်းလုပ်တာမဟုတ်အဲ့ဒီလိုအားနေအားရော့အောင်မင်းသမီးမင်းသားတွေအမှုပညာရှင်တွေလုပ်နေတာမဟုတ်ဘူးဖုံးလို့မြင်အောင်ကြည့်ကြည့်ပါဘယ်သူတွေလုပ်နေတာလဲအယူကြီးရဲ့အောက်ဆွဲအယူကြီးရဲ့ဘောမအယူကြီးဘင်းနမှာဖားစားနေတယ်ကပ်ဖားရပ်ဖားလုံနေတယ်ဖားစားတွေလုံနေတာဒါကြောင့်ဒီຫນွေဥတော်လည်းကြီးဒီထက်မကကြန့်ကြာခဲ့အဲ့ဒီဖားစားတွေကြောင့်တကယ်လို့ຫນွေဥတော်လည်းကြီးပျက်စီးခဲ့ရင်လည်းပဲအဲ့ဒီအယူကြီးဘင်းနမှာရှိတယ်ဖားစားနေတယ်ဖားစားတွေကြောင့်ဟင်ဒီကနေ့ DVB TV နေယူမှာတင်ထားတာဗာတင်ထားလဲဆိုတော့ရုပ်ရှင်တဲ့ဒါရိုက်တာမင်းသားမင်းသမီးအမှုပညာရှင်အစိုးတော်တွေနေဦးတော်လည်းအစပိုင်းမှာပါဝင်ခဲ့ကြပေမဲ့အခုနေသက်တဲ့နေပါသက်တဲ့ပါသွားပြီမရှိသလောက်တော့ဖြစ်သွားပြီဖြစ်မှာပေါ့ဖြစ်မှာပေါ့အဲ့လိုဖြစ်အောင်ဘသူလှုပ်တာလဲဘသူတွေလှုပ်တာလဲဟမ်အမှုပညာရှင်တွေနေဦးတော်လည်းကြီးကထွက်သွားအောင်ဘသူတွေလှုပ်တာလဲဖုန်းကြီးတွေຫນွေဥတော်လည်းကြီးတွေကထွက်သွားဘူးတွေလုတ်တာလေနိုင်ငံရေးသမားတွေຫນွေဥတော်လည်းကြီးတွေကထွက်သွားဘူးတွေလုတ်တာလေ
တော်လည်းရေးသမားတွေຫນွေဥတော်လည်းရေးကထွက်တော်မလို့တာလေ UG တွေ PDF တွေလက်နက်ကိုင်းတွေလူငယ်လူရွယ်တွေຫນွေဥတော်လည်းရေးကထွက်တော်မလို့လို့တာလေအဖြစ်ကရှိရှိလေးအဲ့ဒီ UG ပေးတာမှာကပ်ဖားရပါဖားစားနေတဲ့ဖားစားတွေသူတို့ပဲဖြုတ်ဖြုတ်ခွဲနေတာသူတို့ပဲထုတ်ထုတ်ချနေတာသူတို့ပဲဖြတ်လို့ဖြတ်စည်းလုပ်နေတာသူတို့ပဲကလော်ထုတ်နေတာຫນွေဥတော်လည်းရေးကသူတွေကိုပြည်သူတွေကိုမိုင်းပါရဲရိုက်နေဆဲလိုက်ဆိုလိုက်အပြစ်ပြောလိုက်မိုင်းရိုက်လိုက်စော်ကားလိုက်အောက်တန်းချလိုက်ယုံမာလိုက်ကောက်ချစ်လိုက်နဲ့တယောက်ပြီးတယောက်ကလော်ကလော်ထုတ်နေပါတော့ဒီຫນွေဥတော်လည်းရေးကြီးကဘယ်လိုလုပ်အားများစရာရှိမှလဲအားနည်းစရာပဲဖြစ်မှာပေါ့သင်းစည်းဆယ်ချောင်းထဲကတစ်ချောင်းကိုထုတ်လိုက်ရင်ကိုးချောင်းပဲကျန်မှာပေါ့ကိုးချောင်းထဲကတစ်ချောင်းကိုထုတ်ရင်ရှစ်ချောင်းပဲကျန်မှာပေါ့ရှစ်ချောင်းထဲကတစ်ချောင်းကိုထုတ်ရင်ခုနှစ်ချောင်းပဲကျန်မှာပေါ့အဲ့တော့သင်းစည်းဆယ်ချောင်းထဲကတစ်ချောင်းပြီးတစ်ချောင်းတစ်ချောင်းပြီးတစ်ချောင်းကိုကလော်ကလော်ထုတ်နေတယ်နောက်ဆုံးဘယ်နှချောင်းပဲကျန်မှာလဲနောက်ဆုံးတစ်ချောင်းပဲကျန်မှာပေါ့အဲ့ဒီလိုတစ်ချောင်းနဲ့ကျန်တဲ့အခါကျမှဟာငါတို့ကသင်းစည်းကတစ်ချောင်းပဲကျန်တော့တယ်ငါတို့တော်လိုင်းလုံးတဲ့သူလည်းမရှိတော့တော်လိုင်းကိုဝင်းရံတဲ့သူလည်းမရှိတော့အားပေးတဲ့သူလည်းမရှိတော့ထောက်ခံတဲ့သူလည်းမရှိတော့ပတ်စံပေးတဲ့သူလည်းမရှိတော့ပတ်စံလိုတဲ့သူလည်းမရှိအဲ့ဒီလိုမရှိအောင်ဘယ်သူတွေလုံးနေကြတာလဲတကယ်တော့အဲ့ဒီအယူကြီးဘေးနားမှာဖားစားနေတဲ့စားဖားတွေဖားစားတွေကကလာခတ်တဲ့ရင်နဲ့ကလာဖိန်ပြန်စင်းနေတာကလာခတ်တဲ့ရင်နဲ့ကလာဖင်ပြန်စင်းနေတာပတ်လိုက်ပေါက်နဲ့ဖားကောက်နေတာအယူကြီးကိုပတ်စံလေးရှာပေးတယ်အယူကြီးအတွက် project တွေလုပ်ပေးတယ်ဟောအယူကြီးအတွက်ပတ်စံမရအောင်လားရတယ်ပတ်စံလေးရှာပေးတယ်ပတ်စံလေးရတယ် project တွေရှာပေးတယ် project တွေရတယ်အဲ့ဒါကနင်းတယ်ကလာခတ်တဲ့ရင်နဲ့ကလာဖင်ပြန်စင်းတာကုန်လာပဲပတ်လိုက်ပေါက်နဲ့ဖားကောက်တာဖားတွေအကုန်ပြန်ထွက်သွားတာပဲဘာဖြစ်လဲသူတို့ပြန်ဖြတ်စည်းတာနဲ့သူတို့လှုပ်ပေးတာနဲ့ကမကမေးတော့ဘူးလေသူတို့လှုပ်ပေးတာကလည်းမှန်တယ်ပတ်စံတွေရှာပေးတယ် project တွေလှုပ်ပေးတယ်မှန်တယ်တစ်ဖက်မှာနိုင်ငံတကာတော်လည်းရေးအတိုင်းဝိုင်းတွေကိုသူတို့ကလော်ထုတ်တယ်သူတို့ဖြတ်စည်းတယ်သူတို့ယုံမာတယ်သူတို့ကောက်ချက်တယ်အောက်တန်းကြတယ်အဲ့တော့အမှုပညာရှင်တွေတော်လည်းရေးတွေကထွက်သွားကြတယ်ဖုန်းကြီးတွေတော်လိုင်းကြီးတွေကထွက်သွားကြတယ်။ပြည်သူတွေအလှရှင်တွေထောက်ဖို့တွေထွက်သွားကြတယ်။အဲ့တော့တော်လိုင်းကြီးကကုန်ပြီရော Facebook မှာပဲကြည့်လိုက်နော်တော်လိုင်းကြီးရဲ့အပြင်ပရန်ပွဲတွေပြဿနာပွဲတွေကပို့ပြီးတော့ခက်စားနေတယ်ဖဘလို့တော်လည်းဘက်ကရက်တည်တဲ့ဆိုရှယ်မီဒီယာတွေနဲ့တော်လည်းအပြင်ဘက်ကဆိုရှယ်မီဒီယာတွေဘယ်ဟာကပို့ပြီး view များလဲဘယ်ဟာကပို့ပြီးလူကြည့်များလဲရှင်းကြည့်လိုက်အခုတော်လည်းကိုပါဝင်နေတဲ့ Facebook page 10ခုရှိမယ်အများကြီး MC တစ်ခုကိုတော့မမိဘူး MC တစ်ခုကိုတော့မမိဒါကြောင့်တော်လည်းဘက်ကရက်တည်တဲ့ဆိုရှယ်မီဒီယာ10ခုနဲ့ MC တစ်ခုနဲ့ရှင်းတော့ MC ကသူတို့ထက်တာနေတယ်အဲ့တော့တော်လည်းရင်းနဲ့တော်လည်းရင်းအပြင်ဘက်ကဆိုရှယ်မီဒီယာနဲ့ပဲရှင်းရှင်းเนาะနောက်တစ်ခုရံပွဲတွေနဲ့ပဲရှင်းရှင်းဘာပွဲညာပွဲတွေနဲ့ပဲရှင်းရှင်းတရေအချက်လက်တွေနဲ့ပဲရှင်းရှင်းတော်လည်းရင်းက6ကတ်သွားပြီတော်လည်းရင်းကချောင်းကတ်သွားပြီတော်လည်းရင်းကအပြင်ရောက်သွားပြီဒါဖုံးဖို့ကမြင်ရတွေ့ရတဲ့ဆိုရှယ်မီဒီယာအားတွေပြောတာနော်အခုထိုင်းနိုင်ငံမှာဘုံဘုံရှိနေတယ်တော်လိုင်းရေးအကြောင်းပြောတဲ့သူနဲ့အပြော်အပါအကြောင်းပြောတဲ့သူဘယ်ဟာပုံများတဲ့ထင်တယ်မယုံရင်ထိုင်းနိုင်ငံကိုလာကြည့်လိုက်တော်လိုင်းရေးအကြောင်းပြောတဲ့သူတိတ်မရှိတော့အပြော်အပါအကြောင်းပြောတဲ့သူပုံများတယ်ထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာတရားဝင်လူဦးရေ10သန်းလောက်ရှိတယ်ကိုယ်တန်းကြော်လောက်ကအပြော်အပါအကြောင်းပြောနေကြတယ်လူနည်းစုသိန်းကနန်းလောက်ကပဲတော်လိုင်းအကြောင်းပြောကြတော့တယ်အဲ့ဒါဘာဖြစ်သွားတာလဲအဲ့ဒါတော်လိုင်းမိခင်ကြီးဖခင်ကြီးတွေကြောင့်နော်တော်လိုင်းမိခင်ဖခင်ကြီးတွေကြောင့်
တော်လည်းမိခင်ဖခင်ကြီးစီဆိုတာဘာတူလဲအန်ယူဂျီထဲမှာဖားစားနေတယ်ဖားစားနေစားဖားနေကြအောင်ဒါကြောင့်뇌ဦးတော်လည်းရေးကြည့်ကြံ့ကြာခဲ့ရင်အဲ့ဖားစားတွေတောင်းဝန်ယူရမယ်뇌ဦးတော်လည်းကြီးတကယ်လို့ပြတ်ခဲ့ရင်လည်းပဲအန်ယူဂျီဘေးထဲမှာဖားစားနေတဲ့ဖားစားတွေတောင်းဝန်ယူရမယ်သူတို့ပဲတော်လည်းရေးလုပ်တာသူတို့ပဲအမှန်သူတို့ပဲအကောင်ဆုံးသူတို့ပဲအဖြူစင်ဆုံးသူတို့ပဲအင်ဒိုဆက်သူတို့ပဲအလုံးလုံးဆုံးသူတို့ပဲအရေးပါဆုံးသူတို့ပဲအရာရောက်ဆုံးသူတို့ပဲအကောင်ဆုံးသူတို့ပဲအထက်မြတ်ဆုံးသူတို့ပဲအတော်ဆုံးသူတို့ဟာဒီတော်လိုင်းမှာအကောင်တက်ကအကောင်ဆုံးနေကြံတဲ့သူတွေကအကုန်လုံးအချောင်သမားတွေအခွေသမားတွေစီးပွားရေးသမားတွေဖြက်စီးတဲ့သူတွေတပါတီတွေတခိုးတွေချက်ဘိုးတွေအဲ့ဒီလိုဖြစ်နေပြီအမေစုလက်ထက်တုန်းကလည်းပဲအမေစုဘာလုပ်လို့မှန်တယ်အဲ့ထဲမှာဖုံဖုံမပါဘူးစစ်တပ်ကိုလည်းမထောက်ခံခဲ့ဘူးအန်လန်ဒီကိုလည်းမထောက်ခံခဲ့ဘူးဖုံဖုံတို့ကိုယ့်အလုပ်ပဲကိုယ်လုပ်ခဲ့တာအေးအမေစုဘာလုပ်လို့ထောက်ခံတယ်ဆိုပြီးတော့မျက်စိဇွန်လုံးမှိတ်ပြီးတော့နယ်သာလန်တဲင်းမြို့မှာဝစ်စတန်ကိုအာမီဆိုပြီးလုပ်ခဲ့တဲ့သူတွေမြန်မာနိုင်ငံမှာဝစ်စတန်ကိုအာမီဆိုပြီးလုပ်ခဲ့တဲ့သူတွေဝစ်စတန်ကိုအောင်ဆန်းစုကြည်လုပ်ခဲ့တဲ့သူတွေဝစ်စတန်ကိုအန်လန်ဒီလုပ်ခဲ့တဲ့သူတွေသမိုင်းမှာသူတို့တရားခံတွေဖြစ်ကုန်ကြပြီ။တိုင်းရင်းသားတွေကိုတတ်တော်လည်းပဲ wisdom ဟုတ် analogy ပဲ wisdom ဟုတ် army ပဲသူတို့လုပ်ခဲ့ကြတယ်။တော့တိုင်းရင်းသားတွေအများကြီးတည်ခဲ့တယ်။လက်ဗောင်းတော်ကျင်းနေစီပန်းကမှာအညာဆုံးညာသားတွေအများကြီးဒုက္ခရောက်ခဲ့တယ်။ဒါလည်းပဲ wisdom ဟုတ် analogy wisdom ဟုတ် army ပဲ။သမိုင်းမှာလည်းပဲနော်အမေစုဘာလို့လို့မှန်တယ်ဆိုပြီးထောက်ခံခဲ့လို့နိုင်ငံကြီးဒုက္ခရောက်ခဲ့ပြီပြည်သူတွေဒုက္ခရောက်ခဲ့ပြီအဲ့ဒါဒီတော်လည်းရေးကြီးတဲ့မှာ wisdom ဟုတ် AUG ဆက်မလုပ်ကြနဲ့တော့ဖုံးပြောတာအဲ့ wisdom ဟုတ် AUG ဆိုပြီးအခုလုပ်နေတာကဝင်ကြီးတွေကလုပ်နေတာမဟုတ်ဘူးစာဖားတွေကလုပ်နေတာ AUG ထဲမှာကပ်ဖားရက်ဖားတွေကလုပ်နေတာဟမ်ယာဒူးလေးများရမလားလူယာလေးဝဲဝင်မလားဟမ်ဟိုဆိုရှယ်မီဒီယာမှာပါမလားဒီဆိုရှယ်မီဒီယာဟို project မှာပါမလားဒီ project မှာပါမလားဟိုစကားပြောပွဲမှာပါမလားဒီစကားဟိုဝင်ကြီးနဲ့တယုံယုံဒီဝင်ကြီးနဲ့တယုံယုံအဲ့ဒီမျှော်လင့်ချက်တွေနဲ့လူယာဝင်ကျင်တာသူတို့လူယာဝင်ကျင်တာနဲ့ပဲအန်ယူဂျီနဲ့မှာဖာပြီးတစ်ချိန်လုံး wisdom ကိုအန်ယူဂျီလုပ်တယ် wisdom ကိုအန်ယူဂျီလုပ်ရအောင်အန်ယူဂျီကဘာမလုပ်လဲနော် wisdom ကိုအာမီလုပ်ခဲ့တော့ကလည်းမင်းတို့မရှက်ကြအောင်ဟမ်တိုင်းပြည်၅ဘာမောက်ခဲ့ပြီwisdom ကို already လုပ်ခဲ့တော့ကလည်းပဲသူတို့မရှက်ကြဘူးတိုင်းပြည်၅ဘာမောက်ခဲ့ wisdom ကိုအောင်ဆန်းစုကြည်လုပ်ခဲ့တော့လည်းမရှက်ကြဘူးတိုင်းပြည်၅ဘာမောက်ခဲ့အခုလည်းပဲတစ်ခါ wisdom ကို AUG ဆိုပြီးတော့ပါလီယံကပိကျလူယာဝင်ခြင်းလို့တော့ AUG နဲ့မှတွေ့ကပ်ပြီစူပါဂလူနဲ့ကတ်ထားလို့ပဲကတ်ဖားရပါလေလုပ်ပြီး wisdom ကိုတစ်ခါ AUG ဆိုပြီးထက်လို့ပြန်တော်ကြတော့နော်ဝိစတန်ကိုတိတ်မလောက်ကြနဲ့ပြောချင်တာကပြောတော့တော်လည်းကြီးလုံနေတာဆိုပြောတော့နိုင်ငံကြီးလုံနေတာဆိုပြောတော့တိုင်းပြည်ရဲ့အရေးလုံနေတာဆိုတိုင်းပြည်အရေးလုံတယ်ဆိုရင်အဖွဲ့အစည်းမရှိရဘူးပုပ်ကိုမစွဲရဘူးတိုင်းပြည်ရဲ့အရေးကိုပဲတစ်ဖြောက်ထည့်ကြည့်ရမယ်တိုင်းပြည်ရဲ့အရေးကိုခြေထိုးခံလာတဲ့ဘသူမဆိုတိုင်းပြည်ရဲ့အရေးကိုဖျက်လို့ဖျက်စီလှုပ်လာတဲ့ဘသူကိုမဆိုခြေမကောင်းခြေမလက်မကောင်းလက်မပြောဆိုထောက်ပြရမယ်တိုင်းပြည်ရေးနိုင်ငံရေးတော်လှန်ရေးပြည်သူအရေးကိုလှုပ်တဲ့ခါမှာပုပ်ကိုမဆွဲရဘူးပုပ်ကိုဆွဲရင်ဒါတိုင်းပြည်ရေးမဟုတ်ဘူးနိုင်ငံရေးမဟုတ်ဘူးတော်လှန်ရေးမဟုတ်ဘူးပြည်သူရေးမဟုတ်ဘူးအဲ့ဒါပုပ်ကိုရေးဖြစ်သွားပြီအဖွဲ့အစည်းအရေးမဖြစ်ရဘူးအဖွဲ့အစည်းရေးလို့ပြောရင်တိုင်းပြည်ရေးမဟုတ်တော့ဘူးပြည်သူရေးမဟုတ်တော့ဘူးတော်လည်းရေးမဟုတ်တော့ဘူးအဲ့ဒါအဖွဲ့အစည်းရဲ့အရေးပဲဖြစ်သွားပြီအခုကအဖွဲ့အစည်းအရေးလုပ်နေတာလားပုံကိုရေးလုပ်နေတာလားကိုနေရာရဖို့လုပ်နေတာလားကိုရာထူးအာဏာတွေရဖို့လုပ်နေတာလားကိုဟိုနာပါဒီနာပါပါလီယံငပိချက်လူယာဝင်ခြင်းလို့လုပ်နေတာလားစဉ်းစားပေါ့뇌ဦးတော်လည်းရေးเสียတော့တော်လည်းကြီးလုတ်တယ်တိုင်းပြည်ကြီးလုတ်တယ်နိုင်ငံကြီးလုတ်တယ်ပြည်သူကြီးလုတ်တယ်ဆိုတာဘယ်ပုဂ္ဂိုလ်မှကိုးစားမပြုတ်ဘူးဘယ်အဖွဲ့အစည်းကိုမှကိုးစားမပြုတ်ဘူး
ဘယ်သူတူတယောက်ကိုမှကိုးစားမဖြစ်ဘူးပြည်သူကိုပဲကိုးစားပြုတယ်မြန်မာနိုင်ငံကိုပဲပြုစားကိုးစားပြုတယ်တိုင်းပြည်ကိုပဲကိုးစားပြုတယ်အဲ့တော့ပြောချင်ရှိပြောမှာပဲဝေဖန်ထောက်ပြเสียရှင်ဝေဖန်ထောက်ပြမှာပဲတိုင်းပြည်ကိုဖျက်ဆုပ်ဖျက်ဆီးလုပ်လာမဲ့ तू အန်နေပြုလာမဲ့ तू တော်လိုင်းကိုဖျက်လို့ဖျက်ဆီးလုပ်လာမဲ့ तू အန်နေပြုလာမဲ့ဆိုလက်တမခံဘူးငိတ်ခံနေမှာမဟုတ်ဘူး